တတုံညနှစ်ခုစစ်စင်ရေးကြောင့်စစ်အာဏာရှင်စနစ်လုံးဝဖျောက်ချနိုင်ရမည်ဆိုသောယုံကြည်ချက်ခိုင်မာလာပြီးစစ်တပ်၏ဘီလူးရုပ်ကိုခွာချနိုင်ခဲ့ဟုညီနောင်မဟာမိတ်သုံးဖွဲ့ပြောလဲနေလေအောင်မြင်းဆောင်မကြံပြည်သူလူထုတရက်လုံးစစ်ကောင်စီကိုတော်လန်တိုက်ခိုက်ရမည်အချိန်ရောက်ပြီဟုနှိုးဆော်ရှမ်းပြည်နယ်မြောက်ပိုင်းတွင်စတင်ခဲ့သောတတုံညနှစ်ခုစစ်စင်ရေးကြောင့်စစ်အာဏာရှင်စနစ်လုံးဝဖျောက်ချနိုင်ရမည်ဆိုသောယုံကြည်ချက်ခိုင်မာလာပြီးစစ်ကောင်စီ၏ဘီလူးရုပ်ကိုခွာချနိုင်ခဲ့ကြောင်းမြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ပြောဆိုလိုက်သည်။အောက်တိုဘာလ28ရက်နေ့မှစတင်ခဲ့သောတတုံညနှစ်ခုစစ်စင်ရေးသည်ရှမ်းမြောက်ဒေသမှအစပြုခဲ့သော်လည်းယခုအချိန်တွင်မြန်မာနိုင်ငံအနှံ့ကျယ်ပြန့်သည့်ထက်ကျယ်ပြန့်လာပြီးစစ်ကောင်စီ၏အုပ်ချုပ်မှုအောက်တွင်မနေထိုင်လိုသောသူတိုင်းသည်လည်းရရလက်နဲ့ရသည့်နီလန်ပေါင်းစုံဖြင့်တော်လန်တိုက်ပွဲဝင်နေကြပြီဖြစ်ကြောင်းအဆိုပါမြင်ကွင်းနှင့်အတူညီနောင်မဟာမိတ်၃ဖွဲ့အပါအဝင်တော်လန်၏အဖွဲ့အစည်းများ၏နေ့စဉ်နှင့်အမျှအောင်ပွဲရလက်များကြောင့်ပြည်သူအပေါင်းစိတ်နှလုံးရှင်ပြုံးရသောအခိုက်အတန့်များဖြစ်ပေါ်စေသည်မှာအမှန်ပင်ဖြစ်ကြောင်းညီနောင်မဟာမိတ်၃ဖွဲ့ကပြောဆိုသည်မဖြစ်နိုင်သည်မှာမရှိဟူသောစကားသည်တတုံညနှစ်ခုစစ်စင်ရေးကြောင့်တော်လန်၏အဖွဲ့အစည်းများနှင့်စစ်ကောင်စီကိုတော်လန်နေကြသောသူတိုင်းအတွက်ယုံကြည်မှုခွန်အားကိုပိုမိုရရှိစေကာစစ်အာဏာရှင်စနစ်ကိုယခင်ကမဖျောက်ချနိုင်ခဲ့တော်လဲယခုချိန်တွင်လုံးဝဖျောက်ချနိုင်ရမည်ဟူသောယုံကြည်ချက်မှာတရက်ပြီးတရက်ပိုမိုခိုင်မာလာစေခဲ့ကြောင်းဤဒီမှာတာ၍မှန်ကန်ကြောင်းစစ်ကောင်စီ၏နေ့စဉ်နှင့်အမျှဆွလွဆုံးရှုနေရသောစခန်းကြီးစခန်းငယ်များကတက်တည်ပြနေခြင်းပင်ဖြစ်ကြောင်းညီနောင်မဟာမိတ်သုံးဘွဲ့ကထုတ်ပြန်ထားသည်စစ်အာဏာရှင်စနစ်ကိုတိုက်ထုတ်ကြိုးပမ်းမှုတမိုင်းတလျှောက်ယနေ့အချိန်တွင်မြမတက်မတော်ဟုခေါ်သောစစ်ကောင်စီကိုအမြင့်ပြုတ်မသွားသည့်တိုင်တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းများ၏စီလုံးညီညွတ်မှုဟန်ချက်ညီတိုက်ပွဲပေါ်ဆောင်နိုင်မှုတို့ကြောင့်ဘလူးရုပ်ပေါ်သွားအောင်ပြုလုပ်နိုင်ခဲ့သည်မှာလည်းအမှန်ပင်ဖြစ်ကြောင်းစစ်အာဏာရှင်စနစ်အမြင့်ပြုတ်ရေးအတွက်မူယခုထက်ဆက်လက်ကြိုးပမ်းရအောင်မည်ဖြစ်ကြောင်းညီနောင်မဟာမိတ်သုံးဖွဲ့ကတိုက်တွန်းသည့်မြမပြည်သူလူထုတရက်လုံးကိုဆယ်စုနှစ်ပေါင်းများစွာလက်နက်အားကိုဖြင့်ဖိနှိပ်အနိုင်ကျင့်မရင်းကျင့်ခိုးဆိုးလူရက်တပြက်မှုကြောင့်ပြည်သူတရက်လုံးကမလိုလားသောစစ်ကောင်စီကိုယခုထက်ပိုမိုချိနဲ့အာရော့သွားစေရန်အတွက်တော်လန်ရေးအဖွဲ့အစည်းအဟောင်းတစ်တူတာမကမြန်မာပြည်သူလူထုတရက်လုံးကလည်းလှဲနေလှေအောင်မြင်းဆောင်မကြံတော်လန်တိုက်ခတ်ရမည့်အချိန်သို့ရောက်လာခဲ့ပြီဖြစ်ကြောင်းညီနောင်မဟာမိတ်သုံးဖွဲ့ကတိုက်တွန်းနှိုးဆော်ထားသည့်အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနက PDF များအကြမ်းဖက်သည့်ဆိုသော GTDAC အစီရင်ခံစာထဲမှမြန်မာနိုင်ငံအပိုင်းကိုပြန်လည်ဖြုတ်ချဖယ်ရှားအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနက PDF နှင့်တိုင်းဒေသလက်နက်ကိုင်အဖွဲ့များကအကြမ်းဖက်နေသည်ဆိုသော GTDAC အစီရင်ခံစာထဲမှမြန်မာနိုင်ငံအကြောင်းဖော်ပြထားမှုကိုရင်းတို့၏ website မှာပြန်လည်ဖြုတ်ချဖယ်ရှားလိုက်ကြောင်းအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကသတင်းထုတ်ပြန်သည့် GTDAC ရဲ့ website မှာတင်ထားတဲ့အကြမ်းဖက်မှုအစီရင်ခံစာထဲကမြန်မာနိုင်ငံအပိုင်းကိုဖယ်ရှားလိုက်ပါပြီဒီအစီရင်ခံစာထဲမှာ PDF နဲ့တိုင်းရင်းသားABDF တချို့ကိုအကြမ်းဖက်အများဆုံးကျူးလွန်တယ်လို့ဆွဆွဲဖော်ပြထားပြီးအကြမ်းဖက်စစ်အုပ်စုရဲ့အကြမ်းဖက်မှုကိုမဖော်ပြခဲ့တဲ့အတွက်ဝေဖန်ခံခဲ့ရတာဖြစ်ပါလေဟုဝင်ကြီးဦးအောင်မျိုးမင်းကသူ၏လူမှုကွန်ရက်မှတဆင့်တရားဝင်သတင်းထုတ်ပြန်သည်နိုဝင်ဘာလ30ရက်နေ့အမေရိကန်နိုင်ငံသားရေးဝင်ကြီးဌာနကထုတ်ပြန်သည့်ကမ္ဘာလုံးဆိုင်ရာအကြမ်းဖက်မှုလေးလာဆန်းစစ်ရေးစင်တာ GTDAC 2022ခုနှစ်အကြမ်းမှုဖက်နှင့်သက်ဆိုင်သည့်အညွန့်ကိန်းစီရင်ခံစာတွင်မြန်မာနိုင်ငံပါဝင်ပြီး PDF နှင့်အခြားလက်နက်ကိုင်အဖွဲ့များကအကြမ်းဖက်နေကြောင်း2022ခုနှစ်တွင်၌မြန်မာနိုင်ငံတွင်အကြမ်းဖက်မှု300ကျော်အကျဉ်ရှိခဲ့ပြီးယင်းအကြမ်းဖက်မှုများတွင်လူ2000ကျော်သေဆုံးခဲ့ကာယင်းသေဆုံးမှုသည်2022ခုနှစ်တွင်ကမ္ဘာတဝန်းအကြမ်းဖက်မှုကြောင့်စုစုပေါင်းထိခိုက်သေဆုံးသူ100ရာခိုင်နှုန်းရှိခဲ့ကြောင်း2022ခုနှစ်အတွင်းဖြစ်ပွားခဲ့သောအကြမ်းဖက်မှုဖြစ်စဉ်များအနက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကလှုပ်ဆောင်မှုသည်198ကြိမ်ရှိပြီးအကြမ်းဖက်မှုအလုံး90ရာခိုင်နှုန်းဖြစ်ကြောင်း GTDAC ကဖော်ပြခဲ့ခြင်းဖြစ်သည် GTDAC သည်ကမ္ဘာတဝန်းအကြမ်းဖက်မှုများကိုပုံမှန်စောင့်ကြည့်၍အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနအကြမ်းဖက်မှုတံပြန်တိုက်ဖျက်ရေးဘူရိုသို့နှစ်စဉ်စဉ်ခံစားတင်သွင်းရခြင်းဖြစ်ကြောင်းသိရှိရသည်